လမ်းမတော်မြို့နယ်မှာဖွင့်လှစ်ထားတဲ့ဒီဆိုင်လေးဟာရင်းနှီးခုံးတကုံးစင်တာနှစ်ရဲ့အရှိတ်အဝါမှာဖွင့်လှစ်ထားတဲ့ Mindring ဆိုင်ရဲ့ဆိုင်ခွဲတစ်ခုဖြစ်ပါတယ်။ဒီဆိုင်လေးမှာတော့ထိုင်းဆောင်းဆောင်တွေကိုမြန်မာဂရင်းနဲ့ကန့်ညီအောင်ပြင်ဆင်ပေးနေတဲ့အပြင်ထူးခြားမှုတစ်ခုအနေနဲ့တုံရန်ကျေးဦးလည်းရရှိနိုင်ပါတယ်။တုံရန်ကျေးဦးရဲ့အသားနဲ့ဟင်းရီဟာတခြားကျေးဦးတွေနဲ့ရတာမတူဘဲကွဲပြားနေတဲ့အတွက်စားကြည့်စေချင်တယ်လို့ပြောလာသူကဆိုင်ပိုင်ရှင်ကိုဝင်းအောင်ပါ။ဒီအချက်အားဖြင့်ကျွန်တော်တို့ဒီမြန်မာနိုင်ငံမှာနောက်ထပ်ဒီထိုင်းဟင်းပေါ့နော်အဓိကတော့ထိုင်းဟင်းအရာတော်အခြေခံပြီးတော့ဒီမြန်မာနိုင်ငံလူတွေစနစ်တမ်းအရာတော်ကိုရည်ရွယ်ပြီးတော့နောက်ပိုင်းကိုစံကြိုးလေးလည်းဖွင့်မယ်ဒီထိုးစမ်းတဲ့အစ်စ်စမ်းတစ်တဲ့အရာတော်တွေပြီးနိုင်မယ်ဟင်းကြိုးလေးလည်းဖွင့်မယ်ပေါ့အဲဒီအချက်ကတော့ဒါပါပဲတိတ်တဲ့အရင် special ကြီးတော့မရှိပါဘူးကျောင်းဒီက recommend ပေးရတာတုံရန်ကျေးဦးတစ်မျိုးတည်းပေါ့။ဒါဆို stay ဦးစီချက်ဒီကျွန်တော်တို့ကတုံရန်နဲ့တော့အေးဟင်းရေပဲတက်တက် separate ပေးရအောင်။ကျန်နာကောင်ကတော့တခြားကျေးဦးဆိုင်မှာရတဲ့ကျေးဦးစီချက်နဲ့အတူတူပဲ။အဓိကစားစီချင်တာကတော့တုံရန်ကျေးဦးကိုအဓိကစားစီချင်တယ်။အထက်မှလုပ်ထားတဲ့အပါအေးနောက်တစ်ခုကဒီထဲမှာပါဝင်ပစ္စည်းတွေအကုန်လုံးပေါ့။အထူးသဖြင့်တော့အသားနဲ့ဟင်းရေကျွန်တော်တခြားကျေးဦးဆိုင်တွေနဲ့မတူအောင်ကျွန်တော်လုပ်ထားပေးတယ်။ recipe လည်းမတူပါဘူး။တုံရန်ဟင်းရတွေဟာထိုင်းနိုင်ငံမှာလည်းပြည်နယ်ဒေသလိုက်အရသာမျိုးမျိုးကွဲပြားနေတာဖြစ်ပြီး Mind Dream ဆိုင်ရဲ့တုံရန်ကျေးဦးကတော့မြမရီကျိုက်နှစ်သက်စီလောက်တဲ့အရသာမျိုးကိုအတက်နိုင်ဆုံးပုံဖော်ရောင်းချနေတာဖြစ်ပါတယ်။ဒီဆိုင်အကြောင်းကို online မှာတွေ့ပြီးလာရောက်စားတော့သူကတော့မဝင့်တန်နာဦးပါ။သူကလည်းတုံရန်ကျေးဦးပေါ်သူ့အမြင်ကိုပြောပြခဲ့ပါတယ်။အဓိကအစားစားတုံရန်ကျေးဦးတုံရန်ကျေးဦးကအရင်အရသာလေးရတယ်မဆိုဘူးကောင်းတယ်အသားကလည်းတော့ပြီးတော့ဆက်ထားမှုပမာဏလေးရတယ်မဆိုဘူးအသားလေးရတယ်ဆောက်လို့ကောင်းတယ်ရှင်ဟုတ်ကဲ့ဒီဆိုင်ကတိတ်တိတ်ဆိတ်ဆိတ်လေးနဲ့ဆောက်လို့လည်းကောင်းတယ်မိသားစုပဲဖြစ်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 လည်းလားဆောက်လို့ကောင်းတော့တကယ်ချင်းနေလည်းလားဆောက်လို့ကောင်းပါတယ်